ဒီစကားကိုဇန်ညွန်ဇန်လန်းနဲ့ဒရိုက်တာကိုအောင်ချမ်းလူကစီစဉ်တင်ဆက်တာဖြစ်ပြီးတရုတ်ဆောင်ကောင်းပြေရှင်မင်းမေဦးထူးမြတ်မင်းဆက်တဲ့မင်းခနဲ့ထူးတာအပြင်ချားတော်နုပညာရှင်များစွာကပါဝင်တရုတ်ဆောင်ထားပါတယ်ဒုတိယဖျားသခင်လို့တင်စားတဲ့ဒီစကားမှာတော့ငွေကြေးရေးပါပုံတွေကိုတင်ဆက်ခဲ့တယ်လို့ငွေကြေးကနေတဆင့်မူရတားကောင်တွေဖြစ်ခဲ့တဲ့လူငယ်တွေရဲ့အနာဂတ်မင်းမေမှုတွေကိုပ
ဟိုအနေအေးတဲ့ဆီယမ်မာရဲ့ပြောကောင်းလေးကိုအနေနဲ့ခံမိချစ်တဲ့ပုံစံမျိုးလေးဆိုတော့ဒီမှာတော့ကာရက်တာအစ်စ်လေးဖြစ်တဲ့ပေါ့နော်အဲ့အတွက်ဟိုအញ្ញံစွမ်းရှိတယ်လို့ကြိုးစားသွားမှာပါဆယ်ယုတ်စုံနဲ့နုပညာလောကမှာယက်တီခဲ့တဲ့ထူးတာကတော့ဒီစကားမှာဘယ်လိုတည်ဆောင်သွားမလဲဆိုတာကိုပြောပြခဲ့တယ်လို့ပညာပေးကားတွေကတော့သူ့အတွက်ပိုအားရတယ်လို့ဆိုပါတယ် ဒီတက်ဒီရနယ်လောက်ရတယ်ဆာယုကတော့တဘာဝအဖေပေါ့နော်အဖေနဲ့ဆာယုကတော့တတိယအဖေလည်းဖြစ်ဖြစ်ဖြစ်တာပေါ့နော်ဆင်းရဲတာအဖေလည်းဖြစ်တာပေါ့။နောက်ကျမ်းမာရေးမကောင်းတဲ့လူတွေနေထိုင်မကောင်းလို့ဟလာမိဘနဲ့သာသမီနဲ့ဆိုမိဘကခံစားချက်တွေတင်ပြနေရမှာတော့အဲ့လိုဆိုလေးလုတ်ပြခြင်းပေါ့ဒီနေ့တကြီးရွယ်အုံများကိုပြန်ပြီးမကြည့်ဖြစ်တော့သာသမီများကိုယ်ဝန်စာကိုရှာနေတော့သာသမီများတို့